Hello မင်္ဂလာပါကျွန်တော်နာမည်ထလင်းသူဖြစ်ပါတယ်အဲ့တော့ကျွန်တော်ကသူစပြီးကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်တို့ဒီ user ဒီ login ဝင်တဲ့အခါမှာသုံးဖို့ authentication ပေါ့နော် biometric data ကျွန်တော်စပြီးသုံးမယ်လို့ဒီနော်စပြီးတော့စရေးမယ်လေနော်ရေးမယ်ဆိုတော့ကျွန်တော်တို့ကကျွန်တော်တို့သုံးမဲ့လာပဲ packet လေးတခုရှိရဲ့အဲ့ဒါ lara pass ဆိုပြီးခေါ်တယ်ဟုတ်မယ်နော် lara pass ဆိုရဲ့ကျွန်တော်က packet လေးကိုကျွန်တော်သုံးမယ်ဒီကောင်လေးဒီနော်ဒီကောင်လေးကျွန်တော်သုံးမယ်အဲသူကဒီ authentication တွေအတွက်သူကဒီလိုမျိုး biometric data တွေနဲ့ login ဝင်လို့ရအောင်သူကလုပ်ပြရတယ်เนาะ authenticated user with their device main ရဲ့ device မှာရှိတဲ့ fingerprint ပေါ်သာမှမဟုတ် biometric data ပေါ့เนาะအဲ့ဒါကိုယ့်ရဲ့ဒီ device hardware ပေါ်မှာတည်တာပေါ့เนาะကိုယ်သုံးတဲ့ device hardware က fingerprint ပါရင် fingerprint နဲ့လုပ်လို့ရမယ်ဒါမှမဟုတ် other biometric data ပေါ့เนาะ other biometric data ဆိုတာထားပါတော့ကျွန်တော်တို့ device မှာကျွန်တော်က fingerprint တော့နောက်ထပ်ကျွန်တော် pin code ကိုအဲ့လို password ပေါ့เนาะ password ကို pin code ကိုကျွန်တော်ပေးထားတယ်ဆိုရင်fingerprint နဲ့လည်းဝင်လို့ရမယ် pin code နဲ့လည်းဝင်လို့ရမယ်အဲ့လိုမျိုးသူကလုပ်လို့ရတယ်ပေါ့နော်အဲ့ဒါတော့ code device ပေါ်မှာတည်ရယ်ပေါ့နော်နောက်တစ်ခုရှိတာကျတော့သူကကျွန်တော်တို့PHP version 8.0 မှာ 8.7.4 တော့မဟုတ် 8.0 မှာသူတုံးလို့ရမယ်အဲနောက်လာပဲ version ဆိုလည်းဒါ version 7.18 အဲ July 20မှာထွက်တဲ့ 7.18 အနည်းဆုံးရှိရမယ်လာပဲ8ဖြစ်ရမယ်ပေါ့နော်လာပဲဒါမှမဟုတ်လာပဲ8ပေါ့နော်ကျွန်တော်ဒီကောင်းကျွန်တော်ဒါဒီဗီဒီယိုအတန်မသွင်းခင်ကကျွန်တော်ချူစမ်းထားပြီးသားရှိတယ်။အဲကျွန်တော်ထင်တယ်ဟိုကျွန်တော်ရှင်မှာတော့ကျွန်တော်ဒီလာပဲ version ကိုကျွန်တော်က8နဲ့စမ်းမှကျွန်တော်ရတယ်။8နဲ့စမ်းနိုင်တော့အဆင်ပြေတယ်။နောက်ဒီလာပဲ version မဟုတ် PHP version ကိုကျွန်တော်8နဲ့စမ်းတယ်။နောက်လာပဲ version ကိုလည်း8နဲ့စမ်းမှအဆင်ပြေတယ်။7 point ကိုကျွန်တော်တို့အခုလက်ရှိဒီကျွန်တော်တို့ရဲ့ဒီဟိုပါပေါ့နော်။ project ရဲ့ PHP ဟိုလာပဲ version ကကျွန်တော်ကဒီမဲ့7.29 တကယ်လို့ဆိုရင်သူပြောတဲ့အတိုင်းရဆိုရင် 7.18 လို့သူကပြောထားကျွန်တော်တို့က 7.29 ဒါပေမဲ့ကျွန်တော်ဒီကောင်းနဲ့စမ်းတာ install တင်ရတာတိတ်အဆင်မပြေဘူးဟိုအဲ့ဒါရှိနေเนาะဒါပေမဲ့မိတ်ဆွေလည်းအရင်ဆုံးတခု 7.29 နဲ့လုပ်နေတာဆိုရင်အရင်ဆုံး install တင်ကြည့်မရဘူးဆိုမှလာပဲ version 8ကိုပြောင်းမယ်လीเนาะ PHP version ကတော့ကျွန်တော်တို့8ဖြစ်နေတာအကောင်းဆုံး 8.0 ဖြစ်နေပိုကောင်းတယ်เนาะဒါပေမဲ့ 7.4 လည်းရလောက်မယ်ထင်တယ်တင်တာတော့မရှိဘူး PHP version ကကြတော့เนาะလာပဲ version ကတော့8ဖြစ်နေပိုကောင်းတယ်နော်အဲ့တော့ကျွန်တော်စမ်းရတဲ့လောက်ဆိုရင်ကျွန်တော်8ဖြစ်နေတာပိုကောင်းတာဖြစ်တဲ့အတွက်ကျွန်တော်လာပဲ version 8ကိုချိန်မယ်ကျွန်တော်တို့အခုလာပဲ version 7.29 ဖြစ်နေတာဖြစ်တဲ့အတွက်ဒီကောင်ကိုကျွန်တော်တို့က8 version ကိုကျွန်တော်တို့ချိန်မယ်ပေါ့နော်ချိန်မယ်ဆိုတဲ့အခါကျတော့ကျွန်တော်ကအခုအလွယ်နော်ကျွန်တော်တို့အခုကျွန်တော်တို့လာပဲ version 8upgrade လို့ကျွန်တော်ရေးလိုက်မယ်เนาะအဲ့မှာကျွန်တော်တို့တစ်ချက်သွားကြည့်အောင် 7.8 ကိုဘယ်လိုပြောင်းလဲဆိုတစ်ချက်ကြည့်အောင်ဒါမှဒါမှတော့ upgrade guide ပေါ့เนาะ upgrade guide မှာတစ်ချက်သွားကြည့်လိုက်မယ်ဒီမှာဆိုရင်လာပဲ7မှာ 7.8 ကိုဘယ်လိုပြောင်းရလဲဆိုတော့သူပြောထားတယ်အဲ height impact changes တကယ်လို့လာပဲ 7.8 တကယ်လို့8ကိုပြောင်းခဲ့တယ်ဆိုရင် main ဘယ်လိုပြောင်းလဲအထိကိုက်ထိကိုက်နိုင်မယ်ခြေရှိတဲ့အပြောင်းလဲ change အကြီးကြီးလေးတွေကဒီကောင်လေးပြောင်းလဲမယ်ပေါ့เนาะနောက်ဒီ level median အနေနဲ့ဒီကောင်လေး change ဖြစ်တယ်ပေါ့เนาะ7.3 လိုအပ်တယ်ဆိုတော့အကြောင်းလေးအဲ့လေးဖြစ်တယ်ပေါ့နော်ဒါလေးကြီးပြောင်းလဲသွားတယ်ဆိုတော့ကျွန်တော်တတိပေးထားတာပေါ့နော် 7.8 ကိုပြောင်းရအောင်အဲ့တော့စပြီးပြောင်းကြည့်အောင်နော်အဲ့8ကိုပြောင်းကြည့်အောင်ပြောင်းမယ်ဆိုရင်တူလွယ်လေးပဲ main က new minimum php version 7.3 ရှိနေရမယ်โอเคကျွန်တော်တို့မှာကျွန်တော်ရဲ့ php version လေးတစ်ချက်ကြည့်အောင် php - v ဆိုရင်ကျွန်တော်ရဲ့ php version က 7.4 ဆိုတော့အဲ့ကျွန်တော်ပြဿနာမရှိကျွန်တော်အဆင်ပြေရပေါ့နော်အဲ့နောက်ပြီးတူဘာလို့ခိုင်းလဲဆိုတော့အခုအဆင်ရပြီ main composer တော့ json မှာစပြီးချိန်လို့ရပြီကွန်ပျူတာတော့ဂျေဆန်မှာဒီကက်ဆယ်မှာသွားပြီးတော့မင်းဒီကဒီ version လေးစချိန်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီကွန်ပျူတာတော့ဂျေဆန်မှာတစ်ချက်သွားကြည့်မယ်ကွန်ပျူတာတော့ဂျေဆန်မှာဒီသူပြောတဲ့ဒီကောင်လေးကိုကျွန်တော်တို့ချိန်လိုက်တော့မယ်ဒီကောင်လေးကိုကျွန်တော်ချိန်လိုက်မယ်ဟုတ်ပြီနော်နောက်တစ်ခုကကျွန်တော်တို့ရေသူပြောတာဒီမဲ့ဒီကောင်လေးကိုကျွန်တော်တို့ဒီ7.2.16 ကိုချိန်အကောင်လေးကိုချိန်ရမှာနော်အဲဒီကောင်လေးချိန်မယ်โอเคအဲ့ဒါပြီးပြီဆိုရင်ကျွန်တော်တို့ framework ကို 8.0 ဆိုပြီးတော့ချိန်လိုက်တော့လာပဲ framework 8.0 โอเคသူပြောတဲ့အစင်လိုက်လို့လိုက်အောင်မယ်เนาะတော့လာပဲ UI ကိုလည်း 3.0 လို့မင်းချင်လိုက်တော့တဲ့လာပဲ UI ကိုလည်းမင်း 3.0 လို့ချင်လိုက်တော့ဟုတ်ကဲ့เนาะနောက်တစ်ခုဒီကောင်းမှာเนาะcollision ကဒီကောင်းပါเนาะဒီကောင်းနောက်တစ်ခုကကျော် PHP unit ကို 9.0 PHP unit ကို 9.0ဟုတ်ပြီနော်โอเคအဲ့ဒါပြီးသွားပြီဆိုရင်တော့ကျွန်တော်တို့စပါဒါကြီးပြီးသွားပြီဆိုရင်တော့ composer ပြန်ပြီးတော့ edit ထွက်လိုက်ရပြီအဲ first party package major ppa တကယ်လို့ is ဒါတွေဒါတွေ
အဲတကယ်လို့မင်းကမင်းပြေးပြီးအချိန်တဲ့အခါမှာမင်းမှဒီဒီဘာရှင်းတွေတင်ထားတာရှိရဆိုရင်ဒီ service တွေတင်ထားဒီ packet တွေတင်ထားတာရှိရဆိုရင်ဒီကောင်းလေးတို့ဒီဘာရှင်းတွေချိန်ပေးပါရစေနော်ဟုတ်ပြီနော် okay အဲ့ဒါပြီးသွားပြီကျွန်တော် composer edit တင်လိုက်တော့မယ်နော်โอเคဒါဆိုကျွန်တော် error တကယ်လေးနဲ့ပဲအဆင်ပြေသွားပြီကျွန်တော်ဒါဆိုရင်အဲလာပဲ7ရရင်လာပဲ8ကိုကျွန်တော်ချိန်ပြီးသွားပြီဖြစ်ပါတယ်အားလုံးအဆင်ပြေပြီပဲလीနော်โอเคအားလုံးโอเคရပါပြီအားဆိုကျွန်တော်ဒါပဲ8ချိန်ပြီးသွားပြီဖြစ်တဲ့အတွက်နောက်ဗီဒီယိုမှာစပြီးဒီ Lara Pass လေးကိုစပြီး install လုပ်ပြီးတုံးလို့ရပြီနော်အောင်းကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့မယ်လीနော်